အားလုံးပဲမင်္ဂလာပါတစ္ဆာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီညမျှဝေပေးမယ့်ဤပညာတွေကတော့ဖုန်း screen တိုင်းအောင်ချိန်တဲ့ဤလေးကိုကျွန်တော်ပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ဒီဤလေးကိုကျွန်တော်တို့ပြပေးဖို့အတွက်မိတ်ဆွေတွေရဲ့ဖုန်းထဲမှာရှိတဲ့ဒီဆက်သွားပုံလေးနဲ့ setting app လေးကိုကျွန်တော်တို့တစ်ချက်ဖွင့်ပေးလိုက်ပါကျွန်တော်တို့ဖွင့်ပြီးွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာ display ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ display ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပြလိုက်ပါကျွန်တော်တို့ display ဆိုတာကိုနှိပ်ပြီးတာနဲ့ကျွန်တော်တို့ဒီမှာဒီနေရာရောက်လာရင်အောက်နာကိုနည်းနည်းဆွဲချပြလိုက်ပါကျွန်တော်အောင်နာကိုဆွဲချလိုက်တာ ਨੇ ဒီနေရာမှာ screen time out ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒီနေရာကိုတစ်ချက်နှိပ်လိုက်ပါကျွန်တော်တို့ဒီနေရာမှာကျွန်တော် screen time out ဆိုတဲ့ခေါင်းစဉ် ਨੇ ဒီမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီအောင်နာ15 second ဆိုတာတော့ကျွန်တော်တို့အဲ့15 second ဆိုတာကိုကျွန်တော်တို့ကအခုလိုမျိုး15 second ဆိုတာကိုကျွန်တော်တို့ကအခုလိုမျိုးလောက်တာပြီးမယ်သတ်မှတ်တာပြီးမယ်ဆိုလို့ရှိရင်ကျွန်တော်တို့ဖုန်းကကျွန်တော်တို့အသုံးမပြုဆိုရင် 15 စက္ကန့်ပြည်တာနဲ့သူကဖုန်းကမီးပိတ်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့က30စက္ကန့်နဲ့ထားမယ်ဆိုလို့ရှိရင်သူက30စက္ကန့်ပြည်တာနဲ့ဖုန်းက screen ကတိုင်းအောင်ဖြစ်သွားမှာဖြစ်ပါတယ်ဖုန်း screen 30စက္ကန့်ပြည်တာနဲ့ဖုန်း screen ကမီးပိတ်သွားမှာဖြစ်ပါတယ်ဒီအောင်နာမှာကျွန်တော်တို့ဒီမှာ10မိနစ်ဆိုတာရှိပါတယ်ဒီ10မိနစ်ကတော့10မိနစ်ကိုချိန်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဖုန်းဆက်ခွင့်က10မိနစ်ပြည့်တဲ့အခါကျလို့ရှိရင်သူကမီးပိတ်သွားမှာဖြစ်ပါတယ်အဲ့လိုမီးပိတ်ပြီးလို့ရှိရင်လည်းကျွန်တော်တို့ဖုန်းဆက်ခွင့်မှာဆက်ခွင့်လော့တွေပါလေကျွန်တော်တို့ထည့်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့မီးပိတ်သွားတာနဲ့သူကလော့ကိုပြန်ဖွင့်ခိုင်းမှာဖြစ်ပါတယ်တခါတည်းရမှာကျွန်တော်တို့ဖုန်းအသုံးပြုနေရင်လည်းကျွန်တော်တို့စက္ကန့်ပိုင်းအတွင်းမှာဖုန်းကအခုလိုမျိုးစက္ကန့်ပိတ်သွားတာမျိုးကျွန်တော်တို့ဖြစ်တတ်ပါတယ်ကျွန်တော်တို့ဒါကတော့ဒီနေရာမှာကျွန်တော်တို့ကစက္ကန့်နေနဲ့ကျွန်တော်တို့ချိန်ထားတဲ့အတွက်စက္ကန့်ပိုင်းအတွင်းခဏလေးအတွင်းမှာကျွန်တော်တို့ဖုန်းစက္ကန့်အမီးပိတ်သွားခြင်းပဲဖြစ်ပါတယ်ကျွန်တော်အခုလိုမျိုးချိန်တူတူအတွင်းမှာကျွန်တော်တို့screen time out မဖြစ်အောင်လို့ကျွန်တော်တို့ဘာလုပ်ပြရမလဲဆိုတော့ကျွန်တော်တို့ဒီမှာ तू ကအောက်ဆုံးမှာ30စက္ကန့်ဆိုတာကို30မိနစ်ဆိုတာကို तू ပြီးတာပါတယ်ကျွန်တော်တို့ဒီနေရာမှာ30မိနစ်ကိုကျွန်တော်တို့နှိပ်ထားလိုက်မယ်ဆိုလို့ရှိရင်ရတော့30မိနစ်ကိုကျွန်တော်တို့နှိပ်ထားလိုက်မယ်ဆိုရင်ရတော့ကျွန်တော်တို့ရဲ့ဖုန်းက30မိနစ်ပြည့်မှာ तू က screen ကမီးရပိတ်သွားမှာဖြစ်ပါတယ်ကျွန်တော်တို့တချို့ဖုန်းတွေဆိုလို့ရှိရင်ကျွန်တော်တို့ always တို့ပါလို့ရှိပါတယ်အခုကျွန်တော်ဒီဖုန်းမှာတော့ကျွန်တော်တို့ဒီမှာ30စက္ကန့်ထိပဲသူကပေးတာပါတယ်ကျွန်တော်တို့တချို့ဖုန်းတွေဆိုလို့ရှိရင်နာရီပိုင်းနဲ့ပေးတာတာရှိပါတယ်တချို့ဖုန်းတွေဆိုရင် always အမြဲတမ်းလင်းနေတာတွေပါဒီ screen time out မဖြစ်ဘဲနဲ့အမြဲတမ်းလင်းနေတာတွေရှိပါတယ်ကျွန်တော်ဖုန်းမှာတော့ကျွန်တော်ဒီမှာ30မိနစ်တည်းပေးရတဲ့အတွက်ကျွန်တော်က30မိနစ်ထားပြီးတော့ကျွန်တော်အသုံးပြုမှာဖြစ်ပါတယ်ကျွန်တော်အခုလိုမျိုးဒီနေရာမှာ30မိနစ်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဖုန်းကို30မိနစ်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဖုန်းက30မိနစ်ပြည့်မှာသူကစက္ကန့်မီးပိတ်မှာဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာဒီလိုသတ်မှတ်ပေးလိုက်ပါသတ်မှတ်ပြီးအဲ့လိုနှိပ်ပြီးွားပြီးဆိုလို့ရှိရင်ကျွန်တော်နောက်ပြန်ဆုံးလိုက်ပါကျွန်တော်တို့အဲ့လိုမျိုးသတ်မှတ်ပေးတာနဲ့ကျွန်တော်ဒီမျက်နှာပြင်မှာကျွန်တော်ဒီနေရာမှာ screen time out ဆိုတဲ့အောက်မှာ30မိနစ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဖုန်းမှာ30မိနစ်ပြည့်မှာသူက screen time out ဖြစ်မှာဖြစ်ပါတယ်ကျွန်တော်ပြရတဲ့နည်းလေးကိုကြည့်ပြီးတော့ကျွန်တော်မိတ်ဆွေများဖုန်းစက္ကန့်ဖုန်းစက်တင်နေရစက္ကန့်တိုင်းအောက်ချိန်တဲ့နည်းလေးကို
လွယ်တကူနဲ့ပြန်လဲပြီးတော့ပြုလုပ်တတ်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ကျွန်တော်ရဲ့မိတ်ဆွေများအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။